ကျွန်တော်အခု Mohawk bus fade ပေါ့နော်အဲ့ဒါလေးညှပ်ပြမှာဖြစ်ပါတယ်ပထမဆုံးညီကိုတို့အနေနဲ့3 cut နဲ့အရင်စထိုးပေါ့နော်9 mm 9 mm ပေါ့မီလီမီတာနဲ့ဆိုရင်ဘေးတစ်ဝိုက်ကိုဝက်ဝိုက်လေးထိုးရမှာပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီအပေါ်မှာပေါ်ကနည်းနည်းရှည်ကျနေကောင်လေးနည်းနည်းလိုက်ပြီးညှိလိုက်မယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ fade ထိုးဖို့အတွက်ဆက်ကြီးနဲ့ guideline လေးပေးမှာဖြစ်ပါတယ်guideline ပေးတဲ့နေရာမှာဆက်ကြီးနဲ့ပဲပေးပါဗျ trimmer နဲ့ပေးရင် line ကိုပြန်ဖြောက်ရတာနည်းနည်းခက်ခဲရှိနိုင်လို့ပါဗျကျွန်တော်အနေနဲ့ကတော့ဆက်ကြီးနဲ့ပဲ guideline ဆက်ကြီးကို lever close လုပ်ပြီးတော့ guideline ပေးဖို့ကြံပေးပါတယ်အခုကျွန်တော်ကအနောက်ကို bus face ဆိုတော့ဖွေပုံစံအချွန်လေးကို trimmer လေးနဲ့ guideline အရာလေးပေးပြီးတော့ဖြတ်ချတာဖြစ်ပါတယ်ဖွေပုံစံကိုညီအောင်လေးပေးဖို့တော့လိုတာပေါ့နော်ပြီးရင်တော့ပထမ guideline ပေးထားတဲ့အရာရဲ့အပေါ်ကိုလက်တစ်လုံးစာလောက်ဒီပါကို open အဆုံးထိဖွင့်ပြီးတော့အပေါ်လက်တစ်လုံးစာလောက် guideline ထပ်ပေးမယ်နောက်ပြီးတော့ 1 cut နဲ့ 2 point lever ဖွင့်ပြီးတော့ guideline ပေးထားတဲ့အပေါ်ကိုလက်တစ်လုံးစာလောက်အပေါ်ထပ်ပြီးတော့1 cut နဲ့3 mm 1 cut နဲ့ guideline ပေးမယ်ညီအောင်ပေးဖို့တော့လိုတာပေါ့နော်1 cut ပြီးရင်တော့ကျွန်တော်တို့4.5 mm တစ်ခွဲ cut နဲ့ကျွန်တော်တို့အဲဒီ1ရဲ့အပေါ်ကို guideline ထပ်ပေးမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ first guideline နဲ့1 cut ပေါ့နော်3 mm ရဲ့ကြားထဲမှာရှိတဲ့ second line ကို 0.5 cut လေးနဲ့ပြန်ပြီးတော့ဖြည့်မှာဖြစ်ပါတယ် half cut လို့လည်းခေါ်ရပါတော့အခုကတော့ကျွန်တော်တို့ပထမဆုံး guideline ပေးခဲ့ first guideline ကိုဒီပါကို close လုပ်ပြီးတော့ဒါလေးလိုက်ပြီးဖြည့်မယ်ပေါ့နော်အဲ့ဒီအရာပြီးကြရင်တော့ကျွန်တော်တို့2 cut နဲ့1 cut ရဲ့ကြားထဲက line ကိုခုနကျွန်တော်တို့တစ်ခွဲနဲ့ဖြည့်ထားတယ်ဒါပေမဲ့လည်းကြံတာလေးတွေကို1 cut lever 1 cut lever အဆုံးထိဖွင့်ပြီးတော့နည်းနည်းလေးလိုက်ညှိမယ်ပေါ့နော်ဘေးကသိမ့်မညီတာလေးတွေကိုကျွန်တော်တို့ကတ်ကြီးလေးနဲ့နည်းနည်းလိုက်ညှိမယ်ဆက်နဲ့မထိုးတော့နဲ့နော်ဘော်ဒီအရန်တက်သွားမှာဆိုလို့ပြီးရင်သူစပင်အုံကအနောက်ကနည်းနည်းလေးထူနေတာဖြစ်တဲ့အတွက်ကျွန်တော်တို့လက်လေးနဲ့ဆွဲပြီးတော့ညီအောင်နည်းနည်းလေးပါသွားအောင်လိုက်ပြီးညှိမယ်ပေါ့နော်လက်လေးဆွဲပြီးတော့ပြီးရင်တော့ကျွန်တော်တို့ပါကက်ကြီးလေးနဲ့နည်းနည်းလေးစားပေးလိုက်ပါဖြစ်တယ်မဖြစ်အောင်ဒါကတော့နည်းနည်းအရာကြံနေရလေးရှိရင်ဒီပါကိုအဆုံးထိပိတ်ပြီးတော့ဒီပါ close လုပ်ပြီးနည်းနည်းလေး
လိုက်ညှိပေးမယ်လို့နော်ကိုအမြင်နဲ့ကြည့်ပါဗျာကြည့်ပေးမယ်လိုက်ညှိမယ်ပြီးရင်တော့တောက်လေးကိုဒါတိမယ်ပြီးရင်ညှက်ပြီးရဲ့စပင်းတွေကိုကာစတမာမရအောင် dryer နဲ့စပင်းတွေကိုသေချာလေးခါပေးမယ်အခုဆိုရင်ကျွန်တော်တို့ညှက်တဲ့ Mohawk buffet လေးပြီးပါပြီဒီဗီဒီယိုကညီကိုတို့အတွက်ကြိုးရှိတယ်ဆိုရင်များများ share ပေးခြင်းဖြင့်အားပေးကူညီသွားလို့ရပါတယ်ကျွန်တော်ရဲ့ Facebook page လေးကိုလည်း like follow လေးနဲ့အားပေးကူညီသွားလို့ရပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်